တရားသုံးမဲမလာပါကျွန်တော်ကတော့ MVP ဖြစ်ပါတယ်ဒီနေ့မှာတော့တန်းလို့ရှိရဲ့ Infinity Gauntlet ပေါ့တန်းလို့ရှိရဲ့လက်အိတ်ကိုအော်ဒါတော့ကျွန်တော်မော့ထည့်ဖို့မင်းတယ်โอเคကျွန်တော်ပြင်လာပါပြီအာခုလာတော့ကျွန်တော်မော့ထည့်ဖို့မင်းသွားလို့ပေါ့အဲ့လိုယူလိုက်မယ်ဟိုကတော့ကျွန်တော်ရဲ့ခွေးဖြစ်ပါတယ်ဒါအတူတမဲ့ကျွန်တော် Spicy လို့ပေးထားရပေါ့ကျွန်တော်ရဲ့ခွေးလေး Spicy အဲဒီလက်အိတ်လောက်ဖို့ကူညီသွားရပေါ့ပြီးတော့ကျွန်တော်ဒီနေ့တော့တန်းလို့စလက်အိတ်တစ်ခုလည်းလုံးဝမဟုတ်ပါဘူးတန်းလို့ရှိရဲ့ Armor တွေအကုန်လုံးမှာဖြစ်ပါတယ် Minecraft ရဲ့အရင်ဆုံးတင်တဲ့ကျွန်တော် Furnace ထဲမှာဒီ Gold Block ကိုရေကြုံရမယ် Okay တောင်းမဆိုရင်ဒီလိုအရေကြုံလို့မရအောင်နော်ဒါပေမဲ့ဒီ Mod နဲ့တော့ရရပေါ့ဒီ Mod တော့ကျွန်တော်အဲအောက်မှာလင်းတော့ပေးရတဲ့ဒါပေမဲ့ MCPTL မှာတန်းလို့လိုရှာလိုက်ပေါ့ Okay ရထူလာယောဒါပေမဲ့ဒီလက်အိတ်ထဲမှာလောလောဆယ်ဘာမှမရှိသေးဘူးကျွန်တော်လက်အိတ်ထဲမှာကြောက်ခဲတွေမရှိသေးဘူးပေါ့အဲ့ဒီကြောက်ခဲတွေကိုကျွန်တော်တို့သွားရှာမယ်တွေ့လားဒီကြောက်ခဲရဒီမှာရှိလောလောဆယ်ကျွန်တော်ဝတ်လို့မရသေးဘူးတွေ့လားဘာဆိုတုံးတွေမှမရှိတာကြောက်လုံးတွေမရှိတရားအလကားပဲအဲ့တော့ကျွန်တော်အရင်ဆုံးကတော့ရွာကိုသွားရမှာပေါ့အဲ့တော့ spicy ကောင်းလေးထားလာခဲ့လားငါတို့ရွာကိုခဏသွားမယ် okay အခုကဆိုရင်တော့ကျွန်တော်ရွာကိုရောက်သွားပါပြီယောရဲမိုက်ပါခင်ဗျာအဲ့တော့ကျွန်တော်ကလုံးရမှာကတော့ဒီရွာထဲကလူတွေစီကနေကျွန်တော် trade ရမယ်ပေါ့သူတို့စီကနေပြောကျွန်တော်ကြောက်လုံးနှစ်ခုရနိုင်တယ်ပေါ့လောလောဆယ်တော့ဒီရွာကနေကျွန်တော်နှစ်ခုပဲရမယ်ကျန်တဲ့လက်ခုတော့ကိုယ်ကရှာ oh my god diamond တွေ့ရဒါပေမဲ့diamond ကအဒီခက်မှာဈေးပေါ်ပါတယ် okay တော့ခဏဒီနောက်ကျွန်တော်ရွာသားရင်ရှာမယ်အဲ့ရွာသားနဲ့ trade ရမယ် come on ရွာသားမရှိဘူးလားရအောင်ရေရွာသားရှိလားအော်မဟုတ်ရွာသားတကတယောက်တည်းဟေ့ကျော်စကားတွေကမှားသွားပြီ okay so ဒီရွာသားကျွန်တော်တို့ emerald အတုံးတစ်ထောင်ပေးမယ်တဲ့သူကျွန်တော်ကိုပြောရရပေါ့ emerald တစ်ထောင်ပေးတော့မူပါခင်ဗျာ oh wait what ဟာသူကိုယ်တိုင်ပြောက်သွားပြီကျွန်တော်တို့အတွက်အမေပေးခဲ့တယ်။အော်ဝေးသူပြန်လာပြီ။ Okay ဘယ်လိုဖြစ်ရောရေကျွန်တော်အမေတထောင်တကယ်ပေးခဲ့တာတာကြီးကြီးလိုက်ရောကောင်းလို့ဆိုဒီနောက်မှာရွာသားတွေထတ်ရှာမယ်ပေါ့သူတို့တွေနဲ့ကျွန်တော် train မှာပဲဟိုကြောင်လုံးတွေရမှာလေမဟုတ်လားလောဆယ်တော့ကြောင်လုံးရောက်ဖို့အတွက်ဟာဒီကောင်တွေဘယ်မှာလဲဟာ Oh no villager ပျောက်နေတယ်ရောဒီနောက်ရော villager ရှိလားဟာမရှိဘူး villager တယောက်မှမရှိဘူးတန်းတဲ့ video တိခံပေးပေါ့ကျွန်တော်လက်တစ်ဖက်နဲ့စောနေရလို့ game ကိုဟာဟာဟာဦးလေဘာလို့ရှိလဲอ๋ออลุกไก่ไม่ใช่หรอจ้องโหลเว้ยโยจ้องโหลเว้ยลุกไก่ไม่ใช่หรอแต่บลูเปียวๆแล้วแท้อ่าอลุกไก่ชื่อเรฟิลิเชียลูเรเลยาวยีดาหมอกเฮ้อูเลียดิโลเบ้น่ะมาอเซ็งหยองเนี่ยดิโลเลโบเปลี่ยนได้หาชื่อซื่อรออูเลียอลุกบัสส่งลุกตัดเลยซูห่อเลยพอห่อเลยกว่าหายห่อเลยตูบอกอ่ะดอฮายอกตะเกยห่อดีเว้ยลุกบัสส่งลุกตัดซอดีเว้ยของเจนโนเทรดลงยามเลยทีเน่โอ้มายก็อดအမေတက်စတက်လုံးယူသွားလိုက်ပြီးတော့ကျွန်တော်ကြောက်ခဲနှစ်တုံးပေးပြ Okay ငေါကြီးရောက်စေရမယ်ဖောင်းလိုက်ရုံပဲဒီဘက်ကနည်းနည်းလေးအဲ့ဒီကြောက်လုံးသွားရှာရအောင်မယ်တဲ့ Oh my god wait ကျွန်တော်အဲလမ်းမှာချထားတဲ့အမေကနေပြီးတော့ကြောက်လုံးပြောင်းသွားတယ်ပြီးတော့ဒီကြောက်လုံးကကျွန်တော်တို့သုံးခုထောင်ပေးခဲ့ရအောင်ဒီမှာကြီးရောင်ကြီးသုံးခုထောင်ကျွန်တော်တို့ပေးခဲ့ရနော်အဲ့တော့ကျွန်တော်လှုပ်လို့ရတာကတော့ဒီမှာဒီလက်အိတ်ကိုယူပြီးတော့ကျွန်တော်ကြောက်ရုံးနေနဲ့ပေါင်းရအောင်ခလာဘဲကြောက်ရုံးနေရင်ပေါင်းရမှာဒီဟာနဲ့ရင်ပေါင်းရမှာထင်တယ်ခါပေါင်းဟာဟဲ့တောက်ခလာဘယ်လိုပေါင်းရလဲအော်အဲ့လိုပေါင်းရတယ် okay ဒီဟာအိုးကြောက်ရုံးတစ်ခုပေါင်းတယ်နောက်ထပ်ကြောက်ရုံးထပ်ထည့်လို့ရလားဟာမရသေးဘူးဒီဟာတွေအစင်လိုက်ထည့်ရမှာဒီမှာတွေ့လားလက်မလက်ရိုးလက်ခလဲလက်တကြွယ်ဒီကြောက်ရုံးကိုအစင်လိုက်ရှာမှာဒါနဲ့ဦးလေးကျေးဇူးပဲကျေးဇူးပဲနော်ဦးလေးကြောက်ကျွန်တော်ကြောက်ရုံး၃ခုတော့ရသွားတယ်ဦးလေးဟာကိုကျေးဇူးဘယ်တော့မှမမေ့ဘူးเนาะဟုတ်ဆိုရေးလေးသွားလာမယ်ရေးလေးသွားလာမယ်ဟာဟာဟာ okay so ကျွန်တော်နောက်ထပ်ကြောက်လုံးကဘာမှရှိမလဲဆိုတော့ကျွန်တော် pillager တွေရဲ့ ravager အကောင်အကြီးကိုတက်ရယ်ကျွန်တော်နောက်ထပ်ကြောက်လုံးတစ်ခုရတယ်ဗျအဲ့တော့အဲ့ဒါကိုကျွန်တော်သွားတက်ရမှာပေါ့အဲ့တော့ loss ရကျွန်တော် pillager outpost ရမယ်တွေ့ရင်ပြောပြပါမယ်ဗျ oh my god guys ကျွန်တော်ဟိုမှာတွေ့လား ravager တကောင်က pillager outpost အပေါ်ဆုံးထက်မှာဘယ်လိုလုပ်ပြီးရောင်းတရားလဲเอ้ยโนสเกลเลตันโนเอ้ยพี่ยามพี่ยามโนเอนิมี่จนเราตุยตัวแล้วไม่ดีพี่ยามเยเอนิมี่ไม่เหี่ยวเหี่ยวพี่มาหาอย่างเปียวมาคุลอสเซอร์วิลเลเจอร์เนี่ยตุตุเบ้หน้ามาเนมอุ้มมาพี่ช่างเราจนเราที่อย่างนี้ตั้วตัดมายามมาพอเราคือเราแล่นๆเลยโหลเลยกว่าเออแล่นๆคราฟยามเราแล่นๆคราฟนี้ได้อ่ะเปียจนตานอสอาร์มาคราฟเตอร์เลยโปรจนตานอสอาร์มาคราฟเตอร์เลยเนาะเออคะอ๋อจนบายนี่เนี่ยหาอย่างเยมึงมาคราฟติ้งเทเบิ้ลไม่อยู่ล่ะไอ้บางอยู่ดีติดต่อผุบๆจนคราฟติ้งเทเบิลอยู่ไล่มั้ยขึ้นไล่ขึ้นไล่โอเคเฉยๆจนคราฟติ้งเทเบิลลงผู้ด้วยเดี๋ยวติดต่อลงได้มั้ยไอ้ติดต่อนี่พี่แล้วคราฟติ้งเทเบิลเออเรายินแล้วพี่จนเราว้าวตัวตุ้ยได้อย่างถ้าเชนเฮลเมทสวยมั้ยตะแกงเนาะเชนเฮลเมทไม่เหมาะอ่ะเอมเรลด์คราฟใหญ่เนาะเทโลสอาร์บาร์โปรโรเทโลสอาร์บาร์โก
အဲ့မဲ့တဲ့ဒီမှာကျော် craft ရမယ်နော်ဦးဒီဘေးကโอเคဘာဖြစ်ကိုညာတွေ့လားဒီလိုပုံစံနဲ့ craft ရတယ်ဒီမှာတွေ့လားဒီလို craft ရတယ်ကွာတားကြီးတော့အဲ့ပြော့ဒီရတော့ကျွန်တော်ဝက်လိုက်ပါမယ်ခုချက်ချင်းပဲပြီးတန်းတို့ရှိတော့ပဲဟာဟာတန်းတို့ VL bro bro တန်းတို့ VL ဒါကြီးကဝက်လို့မရဘူးကွာဖိုင်အောင်ကြီးဒါကြီးကဘာကြီးလဲဝက်လို့လည်းမရဘူးဒါပေမဲ့ကျွန်တော်ဆုံးချင်ကြရင်ဝက်လို့ရတယ်ဒါမှမဟုတ်တရား300လားဘယ်လို300လဲအဘလို့တော့ရလေ။အော်အေးပါ။ Okay ဘလို့အော်ရောက်။ဟာ။ဟာ။ဟေးအောင်။မတီးရကန်နိုင်လုံးဝမြန်သွားရအောင်။ဟေးအောင်ရေ။လမ်းထွက်နေရပဲရောက်။ဒါပေမဲ့အရင်ညအညအဲ့လားအဲ့လား။ဟေးလို့ကလေးကလေး။အကိုလေ။ဟာတခုလောက်လုပ်ပေးလို့ရမလား။အကို Netherite Sword လေးပေးပါလား။အကိုအပြင်ကဒီပါလေ။Most are you thought up over ya. Okay go. Oh my god. Ha, you never I saw that guy yaw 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 yi. Kle Jesu eh ni le. Wow, ni le Jesu bero ma mi u. Da a pye mwa yaw yi pye ni cha re. No, jino pye ni ya bi bya. Jino pye ni ya bi. Oh my god, no. Oh, so jino let na ban ne sorry go. Jo re let ne sorry. Cha lu ya. Oi cha lu ya re. Hi yaw yi jino golden apple lo. Ero phya thakin da ma. Phya thakin a jino a. A te yi de ba ro a. Oh.ကိုယ်နဲ့ apple လေးပေးတော့မူပါခမရအဲအဲ့ကောင်ကြီးဖြည့်ရှင်းရခက်တယ်ရောအဲ့ကောင်ကြီးအရင်ရှင်းမှဖြည့်မှာဟာဟာလာလာဟာလေဟာရောညတက်လာရေဟာရောကြီးဒီကောင်ကြီးတက်လာရေဟာအဖေးနာရှိသေးလားမရှိတော့နော်ဆိုအဲ့ဆိုအဲ့ဆိုရင်အဲ့ဆိုရင်ဖျားသိခင်တို့တိုင်းရပါခုအုံးပေးတော့မူပါပေးတော့မူပါဝဲ oh my god ကျွန်တော်လက်ထင်းမှာဘလို့လို့ပြီးကိုယ်နဲ့ဒါ god apple ရောကိုယ်နဲ့ apple တော့မဟုတ်တော့ဘူးဟာဖျားသိမ်းရရေးပြီးတော့ကျွန်တော်တို့ God Apple ပါပေးရရောက်ရေဒီဒီအိုင်းနဲ့ရရွယ်ကွာကောင်ဟာဟာ it's safe ကွာ oh my god God Apple ကြီးနဲ့တာကြီးလမ်းနေရပဲရောက် God Apple ကိုထမင်းနေတဲ့စားရဲကွာရောက်ဟာဟာဟာတွေ့တွေ့တော့တူတူတွေ့တွေ့တော့မဲမဟုတ်ရင်အဲ့ကောင်တွေကျွန်တော်တို့မြင်လိမ့်မယ်ပေါ့ကျွန်တော်မြင်ကျွန်တော်အဆင်မပြေလို့ oh ဟာ crafting table ထဲမှာချပေးထားတာ bra bra moment ရရရရရရအဲ့ကောင်ရှိအဲ့ကောင်ရှိအောင်ပြေးတော့ပြေးတော့ကျွန်တော်ပြေးနိုင်တယ်ဟာဒီကောင်ဒါမဲ့ကျွန် God Apple ရှိရပဲလေဟုတ်လားဟာဟာ it's safe ပဲရောက်တိုက် it's safe တိုက် it's safe ကစားလာမှာရောင်းရင်ကတေတော့မရမင်းတို့ဖြည်းဖြည်းဖြည်းဟာရောက်ဟောဒုက္ခပဲဖြည်းဖြည်းဖြည်းဟာဒုက္ခပဲကျွန်တော်ရောင်းရင်ဒီကောင်လေးလုံးဆိုင်ရောင်ကနှေးသွားပဲကရမ်းနဲ့အထဲဘလို့ဝင်ရမလဲရောင်းအထဲဘလို့ဝင်ရလဲတကားပေါ့မရှိဘူးလားမင်းတို့ရောင်းပါကြီးလေတကားတကားပေါ့လည်းမရှိဘူးအော်ဟာရောက်ဟုတ်ပေါ့ဘီဝရမယ်ထင်တယ်ကွာအဲ့ဆိုလည်းဘာပိုင်ဆိုင်ရလို့အပေါ်ဘလို့တက်ရလဲအော်ဒီမှာပြောစရာဆုံးရှိโอเคโอเคတော့ဒါတွေဖြည့်ဖြည့်ဒီအော်ချက်စရာဘာဖြစ်ဒါပေမဲ့ oh my god ဟူးဟူးပါဝါစလိုရသွားတယ်အော်ဒီမှာမြန်မြန်လို့ရဒီအော်ဒီမှာချတော်ဒီမချပါဝါစတုံးရသွားရင်အဲ့တော့ဒီကနေ့ဘာလို့ရကျွန်းဟာဟာယောကြီးလိုက်ရအောင်ဟာကြီးလိုက်သေးလိုက်တစ်တော့ကစားမယ်တစ်တော့ကစားမယ်ရအောင် what the ဒါကြတော့တစ်တော့ဆော့ပါလေအဖေလို့ရှာလိုက်ပါတစ်တော့ပါဒါကြောင့်ဒီကဘာလို့လို့ရလဲရအောင်တခြားဖင်နေရာမှာတော့တုံးလို့မရအောင်ဒါပေမဲ့အရန်လန်းနေရအောင်ဝေါရှယ်ပဲရအောင်ဒါနဲ့ဒီကထက် oh my god တော့ထက်ပေါင်းလို့ရတယ်ဒါ space နဲ့ထပ်ပေါင်းလို့ရတယ်တဲ့။ဟုတ်ပြီ။ဒီဟာ space stone နဲ့ထပ်ပေါင်းလိုက်ဖုံ။ပြီးတော့ကျွန်တော်ဒီမှာဘာ wait ဘာလဲတိတ်မရအောင်ဟာအောင်ဘန်နေအောင်300လဲ။အာနားတော့မလဲဘူး။ wait wait reality stone နဲ့ထပ်ပေါင်းလို့ရတယ်။ okay reality stone ရအောင်။ဒါကျွန်တော်နောက်ထပ်ကြောက်လို့နှစ်ခုပဲလိုတော့တယ်ရအောင်။ဟာဒီမှာကြည့်ကျွန်တော်ရဲ့သွေးကိုကြည့်ရအောင်။သွေးကသုံးဆဖြစ်သွားတယ်။ဝေါ bro ကျွန်တော်သွေးသုံးဆဖြစ်သွားရင်တော့ဒါကနည်းနည်းနော်နော်ကြီးမဟုတ်ပါရဲ့အောင်အရက်မြရယ်အဲ့တော့ကျွန်တော်နောက်ထပ်ဒီဟာထပ်ပြီးတော့ကြောင်တုံးတစ်ခုထပ်ရဖို့ကကျွန်တော် Elder Guardian တက်ရမယ် okay ဟို Ocean Monument ကိုသွားပြီးတော့ Elder Guardian တက်ရမယ် okay ကျွန်တော်ခုကဆိုရွေးဖြစ် Ocean Monument တွေ့တော့ဟိုမှာတွေ့လားဟိုကြီးရောက်အောက်မှာကျွန်တော်အဲ့ဒီ Elder Guardian ဖမ်းမိသွားရရောင်ရေ Elder Guardian ရဲ့အမေးရောင်အဲ့တော့ဒီကဒီအောက်မှာရှိရကျွန်တော်လုံးဝတေချာသွားရေးပေါ့အဲဒီတုံးဖြစ်အောင်ခရာပြီးတော့ကျွန်တော်အာ water breathing potion shield တွေအော်မေတော့ကျွန်တော်ဖြတ်လို့မရဘူးဘယ်လိုလုပ်မလဲဆိုရင်ဒါပေမဲ့အဲ့ဟာ guardian အသေးစားရှိမလားမသိဘူးနော်အာ guardian အသေးစားတွေတော့မရှိပါလားအော်တွေ့အဲ့ကောင်တွေ့ရ
ใจเราใจเราใจเราไอ้กองใจกูเพียงที่ไรอย่างเดี๋ยวกูเพียงที่ไรอย่างจ้าเอฟเฟซองใช่ไหมใหญ่ใหญ่จอดีจานนี้ไอ้กองใหญ่ไหมฮะไอ้กองใหญ่วะ yes โอ้ก็ที่เลยอ่ะยาโอบีเลยอย่างที่เลยไอ้รู้ว่าโอบีเลยฮะอย่างก็น่ะที่เอาทูดรอปตัวละก็น่ะเจ้าลงเช่าขึ้นอะไรอย่างโอ้ยเจ้าลงเช่าขึ้นอะไรอย่างโอ้ gem of the mind เนี่ยปุ๊ยอย่างว้าวจ้าต้องใช้จ้าลงทุกท่ายาเลยอย่างที่จ้าลงอ่ะอย่าวาลุเลยมันจะเอาเปลี่ยนอ่ะการ์เดียนเดียวแต่จีเอาเนี่ยเนี่ยแกไม่เปล่าจะในที่ฉันลูกอย่างยี่ไอ้เราวันเช้าไหนจ้าเช้าแรกเนี่ยยังไม่ตื่นเลยปะฮัตตี้เลยอย่างเฮ้ยไอ้เราเยอะเลยจ้าตัวเต็มพี่ตัวให้อย่างฮัตตี้เจ้าลงเลยอย่างได้ยังเจ้าลงเลยอย่างเอาได้ยังอิลิเกชันเลยโอ้ยก็ไม่เข้าใจมาอิลิเกชันไหนเลยอย่างโอ้ยอย่างยี่เนี่ยไม่เข้าใจได้สาวเยอะมากสิจ้ามาตัวเองมันต้องฮูร่าสิอะไรอย่างจ้าเจ้าเย็นกูเช่นเนี่ยเจ้าหน้าคู่อ่ะเจ้าหน้าคุยสปายฟีกูด้วยเขยตุ๊สิยาบีรอเจ้าตุ๊แต่ยังมาลุเล่มเจ้าเช่นเดียวกว่าไปรู้ลงเลยเจ้าตุ๊กูเล่นเช่าผู้คนละไหมพี่เอาตุ๊มาตีได้เช่นมาไหมตุ๊อันนั้นวันนี้ลุเล่มมาบอกขนาดคุยหัวจุ้ยหัวตากล้องหรือว่าแบบไม่ชิวกว่าที่นั่นว่าตากล้องนี่ชิลกว่าคุยหัวจุ้ยหัวกว่าขโมยตุ๊ยังนับสมศักดิ์ด้วยกว่าคุยได้แต่แค่โอเคผมว่าน้อยสิล่ะโอ้ยน้อยสิไอ้สัวน้อยอดได้ฮะเชลูเลยมีอะไรวะไม่รู้เหรอเฮ้ยสไปฟี่ว่างั้นรู้หัวหน้าที่ตุ้ยอะไรอย่างงั้นรู้แคชได้เงินกี่สามเมลี่อย่างที่เราลงไหมมองแลนด์ดูเช่าไม่กว่าชิโตเลยแคชกันอย่างไม่สอดแต่มาเลยมองเออล่ะเออแลนด์ดูตัวเช่าอันไหนเออล่ะยูออฟไม่ซ่าเช่นล่ะยูซ่าบรูจะซ่าไหมล่ะอ๋อตัวอีบัวโอเคใหญ่น่าสนใจละลักเฮ้ละขโมยตะเคียนวันนี้เนี่ยละมาอุ้ยงามมวยไม่ได้บอกสไปฟี่งามมวยไม่ได้บอกลักเฮ้งามทีนี้บ้ามูทีมใหญ่ยี่เนี่ยงามเปียวลุ่มใหญ่จ้าละวันนี้มาด้วยละงามอินฟินิตี้ก้อนเล่นมาดีมาจีงามเทนนิสเล่นมาจังหวะเลี้ยหูเราจะตัวอะไรเนี่ยน้องงามเปียวลุ่มบอกไล่ละเฮ้ยอ่ะไม่เอาพี่เสียชีวิตงามไม่เอาเองเลี้ยทุ่งสาวิทายกว่าดีเองอะไรนับพี่ลูกคอเลย sorry จังหวะจังหวะอารมณ์กูยากแค่ไหนรอจังหวะดีเลยกูต้องพี่รอพยายามจะเข็นตัวด้วยไหมพี่อ่ะพี่อาจจะเห็นในชั้นอ่ะพี่อาจจะเห็นชั้นอ่ะแต่คู่จังไหมที่แต่คู่อ่ะกบายอยู่กลางสี่เหลี่ยมไหมบ่แต่โน้ตสูรอดกบายอ่ะรู้อารมณ์ยังจะว่าอารมณ์มาแต่อุดได้ไหมชั้นจังไหมฮะยังยิ่งจีเลยแล้วเจ้ามือรู้ไหมชั้นคุยอยู่แต่ยาละบ่ชั้นคุยสไปฟินเนี่ยชั้นได้ตีละคู่สวยต้องเหนื่อยสิบ่ดูต้องเหนื่อยตายบ่เออดูตอนนี้มาแล้วจโนเยเองไปนามาตัวแต่ยังยังไปอยู่ยาวหลักเลยเอ็มมาจโนเลยเองเป็นทั่วทั้งตู้ด้วยนี่หรอตู้ซีกูตาเลยตู้กูเย่ตาลี่เดียวหรือไม่มวยไรเลยฮูร่าตู้ตีด้วยเอ๊ะบลูไอพี่จ๋อละเราตัวไปอยู่พยานในด้วยไหมโอเคสุดละจโนพยานในด้วยผู้อ่ะจโนเล็บเชาเด็บเชาตีไรไหมเปล่า I am inevitable โอเคสุดนะพี่จ๋อคู่พยานตะเคียนยังเชื่อมายาวีสรุปพี่อาจะเห็นขมิ้นจังหวะพี่อาสิบาลูเจ้าละเลยสรุปอาจารย์จีมาได้ตั้งเสียทุกสิ่งเลยบ้างยาอาจจะเบียดเลยจังหวะกามาเลียเบียบ้างเอ็งแค่ไรนี้